အတနေ့လာသားသမီးတွေဆက်ပါအောင်နော်မိပြက်ချက်ကတော့ပြောမယ်ပါရောဆရာထတ်ထတ်ထုံးမလားတင်းမတင်းနဲ့အော်ထားအဲ့ဘောထတ်ထုံးထုံးလိုက်ရောထတ်နေတိုင်းတော့ပုံ bright ဖြစ်သွားရန်လင်းချင်တော့အသားကြီးတွေကမဲရဲဆိုတော့သူများမမြင်ပါကြောက်လို့ကြောက်မိချင်းနဲ့မိပြက်လာနဲ့ပူရောတာပဲနော်အဲ့တခါတော့ရှိတယ် okayကျွန်တော်တနေ့လာသားသမီးတွေမိလာတဲ့နေပြီးတော့မှရန်ကုန်မှာမိမလာဘူးလေ live မကောင်းကျွန်တော်လေး live ကျွန်တော် live မကောင်းတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဘာလဲဆိုတော့ကျွန်တော်လေးဒီမှာ live လွှင့်နေတာဟို mobile data နဲ့လွှင့်နေရလို့เนาะအဲ့တော့ကျွန်တော်စလိုက်အောင်တနေ့လာသားသမီးတွေတော့ဖြစ်ပါတယ်နည်းနည်းဖုန်းနဲ့ဝေးဝေးမှာထားဒီဘက်ပြီးမှာထားလေတော့ရဖုန်းကြီးမိလာပါအောင်မယ်နော်ဖုန်းတော့မှာထားရင်မနှောက်နဲ့ရှိကြမှာဒီဖုန်းထလုံးမဲ့ရှိတာဒီပါအဲ့အဲ့ပါမထားမိလင်းရဒါလားဆိုရပါပြီโอเค thank you ပါအေးကျွန်တော်တနေ့လာသားသမီးတွေကျွန်တော်ကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အပိုင်းဖြစ်ပါတယ်အဲကုန်တယ်ပွဲစားတွေအကျိုးပေးမှုအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးပြောဆိုဆက်ဆံတဲ့အခါမှာကုန်တယ်အောင်မြင်မှုကောင်းနေရရှိလာမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်အလုတ်ကန်ကိစ္စရည်နဲ့ပတ်သက်ပြီးတော့တခုတယောက်တည်းမဟုတ်ဘဲနဲ့အများနဲ့ပူးပေါင်းပြီးလှုပ်ဆောင်တဲ့ကိစ္စတွေမှာကိုယ့်အတွက်အောင်မြင်မှုအကျိုးကျေးဇူးတရားတွေရရှိလာမယ်။တို့တော့လုပ်ငန်းကိစ္စမှာဘာအားနည်းလဲလို့ပြောမယ်ဆိုပျောင်ချောချောနောက်တော့ဂရိမတိပဲနဲ့စကားမတိတဲ့လူတွေနဲ့ပတ်သက်ဆက်နွယ်ပြီးတော့လှုပ်ဆောင်နေရတဲ့အပိုင်းမှာတော့နည်းနည်းလေးကျွန်တော်တနင်္လာသားသမီးတွေအားနေပါတယ်။ဒါကြောင့်မို့တနင်္လာသားသမီးတွေအလုတ်ကန်ကိစ္စရည်နဲ့ပတ်သက်ပြီးတော့ကံကောင်းမှုရရှိမယ်။တို့တော့လူတွေရဲ့ပေးတဲ့ဂရိစကားပြောတဲ့အာကျွန်တော်လုပ်ငန်းကိစ္စပြောဆိုတဲ့အခါမှာတော့ကိုယ့်အတွက်ကိုယ့်ဘက်ကိုတည်တည်ချာချာကျွန်တော်ပိုင်နိုင်ပြီဆိုတော့မှလုံဆောင်စေချင်ပါတယ်။ဘာလဲဆိုတော့လုပ်ငန်းကိစ္စမှာတော့အောင်မြင်မှုရရှိပြီးတော့အပေါင်းအသင်းမိတ်ဆွေခံထားမှာဂရိမတည်တဲ့လူတွေစကားမတည်တဲ့လူတွေနဲ့ကျွန်တော်ပတ်သက်ဆက်နွယ်ပြီးတော့အလုံးလုံးနေရတဲ့အတွက်ကြောင့်မလို့ကိုယ်အနေနဲ့စိတ်အနှောက်အယှက်အနည်းငယ်လေးတော့ကျွန်တော်တို့လာရနိုင်ပါတယ်။ငွေကြေးကိစ္စအနေနဲ့ပတ်သက်ပြီးတော့လုပ်ငန်းအနေငွေဝင်တာမျိုးတွေဖြစ်လာနိုင်တယ်။ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ကိုယ့်ရဲ့ဒီငွေကြေးကိစ္စအနေနဲ့ပတ်သက်ပြီးဆုံးရှုံးသွားတဲ့ငွေကြေးတချို့တွေပြန်လည်ပြီးတော့ရရှိလာတာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်။ငွေကြေးကိစ္စတစ်ခုခုအခက်အခဲဖြစ်မယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းထဲကကျွန်တော်စနေသားသမီးကျန်တော်ပရိသားသမီးစီကနေစဉ်အကြံကောင်းညံကောင်းယူပြီးတော့ဒီငွေကြေးကိစ္စကိုဖြေရှင်းမယ်ဆိုကိုယ့်တို့အောင်မြင်မှုကောင်းရရှိလာနိုင်တယ်။အဲ့တော့စနေသားသမီးကျန်တော်ပရိသားသမီးငွေကြေးကိစ္စအနေနဲ့ပတ်သက်ပြီးကိုယ်ခက်ခဲလာရင်တို့စီကနေစဉ်အကူအညီတောင်းမယ်အကြံဉာဏ်တောင်းမယ်ဒါမှမဟုတ်ရင်တို့အကြံပေးမှုတွေကိုနာခံပြီးတော့ကိုယ့်ရဲ့လှုပ်ဆောင်တရားရှိတာတွေကိုလှုပ်ဆောင်မယ်ဆိုငွေကြေးကိစ္စအရင်နဲ့ပတ်သက်ပြီးကံကောင်းစေပါတယ်။ဒါကြောင့်ငွေကြေးကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ခဏကျွန်တော်ပြောလို့ငွေကြေးကိစ္စကံကောင်းမှုရရှိမယ်။ဆောင်ရှင်သွားတဲ့ငွေကြေးတချို့ပြန်လည်ပြီးတော့ရရှိလာမယ်။တို့တော့ကိုယ့်ရဲ့ငွေကြေးကိစ္စအခက်အခဲတစ်ခုခုကြုံတွေ့လာမယ်ဆိုရင်စနေသားသမီးကျန်တော်ပရိသားသမီးတွေနဲ့တိုင်ပင်ညှိနှိုင်းပြီးတော့လှုပ်ဆောင်မယ်ဆိုပုံပေါ်ပြီးတော့ကောင်းမှုပါလိမ့်မယ်။ကျန်းမာရေးကိစ္စအရင်နဲ့ပတ်သက်တဲ့အပိုင်းမှာတော့ယောဂအဟောင်းအနာဟောင်းနည်းနည်းလေးဖောက်လဲဖောက်ပြန်ဖြစ်တာမျိုးတွေယောဂအဟောင်းပြန်ဖြစ်တာမျိုးတွေအနေထိုင်မကောင်းဖြစ်ထားတဲ့လူတွေပြန်ဖျားတာမျိုးတွေစသဖြင့်ဒီလိုမျိုးတွေ့ကြုံလာနိုင်တယ်။ဒါကြောင့်မို့ယောဂအခန်ရှိနေတဲ့လူနည်းနည်းလေးခရုစိုက်ပြီးကုပူအပူကန်တာမျိုးတွေအပူဝန်းသွားတာမျိုးတွေအပူနဲ့ပတ်သက်ပြီးခန္ဓာကိုယ်အပူမြင့်မာပြီးတော့ဖြစ်ပေါ်လာတဲ့အပိုင်းတွေပေါ့နော်။ဥပမာအပူဝန်းသွားတာတွေအပူများပြီးဆိုကျွန်တော်ဝက်ချံပေါက်တာတွေစသဖြင့်ပေါ့နော်။အဲ့ဒီမျိုးယောဂလေးတွေအနေချင်းတွေ့ကြုံလာရနိုင်တယ်။ဒါလေးကိုတော့ခရုစိုက်ပါအခြေအကျိစားရင်လည်းပတ်သက်တဲ့အပိုင်းမှာတော့တနင်္လာသားသမီးတွေကံကောင်းစားပြုလာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။ကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့ကြားထဲမှာနားလည်မှုတဘောထားခြင်း၊ကွဲလွဲမှုတွေမှာတခြားလူတူတယောက်ဝင်ပြီးတော့ကူညီပေးတာဖြစ်ဒါမှမဟုတ်ရှင်ကံတရားကိုယ်တွေကိုအဆင်ပြေမှုတက်ဖန်တီးပေးတာပဲဖြစ်အဆင်ပြေလာနိုင်ပါတယ်။ဒါကြောင့်မို့ဒီလာမဲ့တစ်ပတ်မှာတနင်္လာသားသမီးတွေအခြေအကျိစားတွေမှာအဆင်မပြေဖြစ်တဲ့လူတွေပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်။ပြန်လည်ပြီးတော့တင်းမြက်လာနိုင်တယ်။ကိုယ့်ရဲ့ချစ်သူရဲ့ချစ်ချင်းကျင်နာခြင်းတွေကျွန်တော်တို့ပြပြဝဝရရှိလာမယ့်အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်။ပြောချင်တာကတော့အရင်အထက်စာရင်တော့အခြေအကျိစ္စလာမဲ့တပတ်တာမှာကံကောင်းမှုတွေရရှိနိုင်တယ်။အရင်တော့ဖြစ်နေတဲ့ပုံစံမျိုးမဟုတ်ဘူးပေါ့ဗျာကျွန်တော်ပြောချင်တာပေါ့နော်။အဲ့တော့သူက Titan Lock ကံကောင်းခြင်းတွေအခြေအကျိစ္စမှာအားကောင်းမှုတွေရရှိလာနိုင်တယ်။အိမ်တော်ကြီးကိစ္စတွေမှာတော့တနေ့လာသားသမီးတွေတယောက်နဲ့တယောက်နားလည်မှုတဘောထားခြင်းတွေကွဲလွဲနေတာမျိုးတွေကိုယ့်ရဲ့အိမ်တော်ဘက်ကကိုယ့်ပေါ်အမီးမကျင်လင်တာမျိုးတွေကိုယ့်ရောက်ခမကိုယ့်ရောက်ခတိကိုယ့်အတိုင်းဝိုင်းကကိုယ့်ပေါ်အမီးမကျင်လင်တာမျိုးတွေကိုယ်နဲ့နားလည်မှုတဘောထားခြင်းကွဲလဲတာမျိုးတွေကိုယ်ဖြစ်စေချင်တာတခုတို့ဖြစ်စေချင်တာတခုဒါကြောင့်အိမ်တွင်းရဲ့ပြဿနာလေးတွေနည်းနည်းလေးရှုပ်ထွေးတာမျိုးတွေဖြစ်ပေါ်လာနိုင်တဲ့အခြေအနေပိုင်းခြားတခုဖြစ်ပါတယ်။သူများရဲ့အပူကိစ္စသူများရဲ့ပြဿနာကိစ္စတွေမှာကိုယ့်ကကိုယ့်အိမ်မှာနေလဲတို့ပြဿနာတို့ကိစ္စတည်လာတာလည်းဖြစ်နိုင်တယ်။
ကိုကလည်းသူတို့ပြက်တာသူတို့ကိစ္စတွေဝင်ပါသွားမိတာလည်းဖြစ်နိုင်တယ်။ဒါကြောင့်တနေ့လာသားသမီးတွေကကျွန်တော်တို့ပဲကြည့်တော့ချင်းစားညက်တလို့မျိုးကျွဲနဲ့ကောင်ခတ်တဲ့ကြားထဲမှာမြေစာပင်ဖြစ်တလို့မျိုးအိမ်တော်ကြီးတွေမှာဖြစ်ပေါ်လာတတ်တယ်။ဒါကြောင့်မို့သူများကိစ္စသူများအရှုံရှင်းနေမှာအသက်နိုင်ဆုံးဝင်မပါတာအကောင်းဆုံးဖြစ်နိုင်မယ်လို့အကြံပြုချင်ပါတယ်။ဝန်ထမ်းတွေအနေနဲ့ကတော့ကျမ်းမာရေးအားနည်းပါတယ်။ဒီကျမ်းမာရေးအားနည်းမှုကြောင့်ကျွန်တော်တို့ဘာဖြစ်လာနိုင်လဲလို့ပြောမယ်ဆိုအလုတ်ကနေခွင့်ယူရတာမျိုးလုတ်ပြတ်တာမျိုးရက်မှန်ကြီးပြက်အော်တချို့အလုပ်တွေမှာရက်မှန်ကြီးပေးတယ်ကွာကိုယ့်ရဲ့ကျန်းမာရေးကြောင့်အလုပ်မသွားနိုင်တဲ့ပုံမှာရက်မှန်ကြီးဆုံးရှုံးသွားတာမျိုးတွေထိခိုက်သွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်မိမိကိုယ်တိုင်လည်းဒီတစ်ပတ်တာမှာကျွန်တော်လှုပ်ဆောင်နေတဲ့အခါမှာနည်းနည်းလေးကိုယ့်ရဲ့လုပ်ငန်းကိစ္စတွေမှာဘယ်လိုပြောအောင်လဲဆိုတော့ဆုံးရှုံးနေတာမှုတွေအလုပ်ပေါ်စိတ်မပါမှုတွေတွေ့ကြုံလာတတ်တယ်ကိုယ်တိုင်လည်းအလုပ်ပေါ်စိတ်မပါတာမျိုးတွေဖြစ်လာနိုင်တယ်ကျန်းမာရေးအားနည်းလို့အလုပ်မသွားနိုင်တာမျိုးအလုပ်ကခွင့်ယူတာမျိုးတွေလည်းတွေ့ကြုံလာတတ်တယ်ပေါ့နော်ဒါကတော့တနေ့လာသားသမီးတွေရဲ့ဒီတပတ်စာကံကြမ္မာအပိုင်းကြဖြစ်ပါတယ်